ဖခင်ကကျွန်တော်ဆွံ့ရခဲ့တာအသက်တာဤအရာအလုံးကိုဖခင်သခင်နဲ့အစာပြုပါဆိုပြီးတော့နော်ဆွံ့ရခဲ့တယ်ဆိုတော့ကအရာခသိန်းတို့ဒီဖခင်သခင်နဲ့အစာပြုပြီးနော်အဲ့တော့အသက်တာရဲ့ရည်ရွယ်ချက်ဆိုတာဘုသူ့ရဲ့အကြံစီတော်ပြည့်စုံဖို့လဲဆိုရင်ဖျားရဲ့အကြံစီတော်ပြည့်စုံဖို့လောကမှာပညာရေးပညာကိုရှာဖွေတဲ့သူတွေစီးပွားရေးသမားတွေသိပ္ပံပညာရှင်တွေတွေးခေါ်ပညာရှင်တွေနိုင်ငံရေးသမားတွေတော်လှန်ရေးသမားတွေနောက်ဆုံးဘာသာရေးသမားတွေအမျိုးမျိုးသောသူတွေဟာသူတို့ရည်ရွယ်ချက်သူတို့ပန်းတိုင်သူတို့ရည်မှန်းချက်ကိုထားတဲ့အခါမှာသူတို့ကိုယ်တိုင်စိတ်ကြိုက်ဖြစ်ချင်းရချင်းလှုပ်ချင်းတဲ့အရာတွေကိုပဲရည်မှန်းချက်ပန်းတိုင်ဖြစ်ထားကြတယ်ဆိုလိုချင်တာကကိုပဲဗဟုပြုတယ် man center လို့ခေါ်တယ်เนาะကိုဗဟုပြုတယ်အဲ့တော့ရည်ရွယ်ချက်ပန်းတိုင်လို့ပြောတဲ့အခါမှာနှစ်မျိုးရှိတယ်လူကမိမိကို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 ဘို့ပြုတယ်ကိုကိုဘို့ပြုတဲ့ခါမှာကိုဖြစ်ချင်းရချင်းလှုပ်ချင်းတဲ့အရာတွေကိုရဲ့အတွေ့တွေကနေကိုရဲ့စိတ်ကူးစိတ်တန်းတွေကနေတချို့ကကိုဝါသနာပါရာတချို့ကကိုနဲ့နီးစပ်ရာတချို့ကကိုရဲ့အတိုင်းဝိုင်းလမ်းကြောင်းအဲ့ဒါတွေကိုပဲရွေးချယ်ပြီးတော့ဘာလုပ်ကြလဲဆိုရင်ရွေးချယ်ပန်းတိုင်ထားကြတယ်အဲ့ဒါအလုံးဟာလူကိုဘို့ပြုတာဖြစ်တယ်ဒါကြောင့်မလို့လူကတိကျရေရာစစ်မှန်တဲ့အဖြစ်ကိုရှာလို့မတွေ့ဘူးမတွေ့ဘူးအဲ့တော့ကိုဘိုလ်ပြုတဲ့သူတွေဒါလောကမှာအများစုကဒီတိုင်းပဲအဲ့တော့ကိုဘိုလ်ပြုတဲ့သူတွေအတွက်လမ်းညွန်တွေရှိတယ်စာအုပ်တွေများများစွာရှိတယ်အခြေခံချက်တွေများစွာရှိတယ်တက်လမ်းတက်ကြမ်းတွေအများကြီးရှိတယ်အဲ့တော့ဒီစာအုပ်တွေကိုကြည့်မယ်ဆိုရင်ဒီအကြောင်းအရာတွေကိုကြည့်မယ်ဆိုရင်လူကိုဘာလို့ခိုင်းလဲဆိုရင်ရပါယုံထားပါရွေကျက်ထားပါပန်းတိုင်ထားပါအဲ့ဒီယူပါယုံရွေကျက်ပန်းတိုင်ကိုရောက်စေနိုင်မဲ့ကြိုးစားမှုတွေအားထုတ်မှုတွေရုန်းကန်မှုတွေလှုပ်ရှားမှုတွေလမ်းကြောင်းတွေအာယုံစူးစိုက်ပါကြိုးစားပါလက်မလျှော့ပါနဲ့စီကံရှိပါနော်ရွေကျက်ပန်းတိုင်ပြီးမြောက်အောင်မြင်ဖို့အတွက်လမ်းကြောင်းကိုရွေးချယ်ပါချင်မတ်စသဖြင့်နီလန်ပေါင်းစုံရှိတယ်အဲ့ဒါအလုံးကလူကိုလှုပ်ခိုင်းတဲ့အရာတွေကြီးကြီးပဲတဲ့調査ရုံးကန်လှူရှားမှုတင့်မှာရှိတဲ့အစွမ်းစားကိုစွမ်းရှိသမျှညံစွမ်းရှိသမျှ調査ရုံးကန်လှူရှားမှုနဲ့အစဉ်တင့်ခြင်းအပြင်ကံကြမ္မာရဲ့ဖိမှချင်းကြောင့်အစဉ်တင့်ခြင်းအပြင်လမ်းကြောင်းမှန်တစ်ခုလမ်းကြောင်းကိုတင်ယူပါယုံရည်ွယ်ချက်ထားတဲ့လမ်းကြောင်းကိုရောက်သွားတဲ့အတွက်ကြောင့်တင်ထားတဲ့ရည်ွယ်ချက်အောင်မြင်ကောင်းအောင်မြင်သွားလိမ့်မယ်အထမြောက်ကောင်းအထမြောက်သွားလိမ့်မယ်ဒါပေမဲ့ဖျားသခင်တင့်အပေါ်မှာထားတဲ့အကြံစီတော်တော့တင်ဟာပြည့်မီမှာမဟုတ်ဘူးတော့ပေါ်လားမသိသောပေါ့လားဘာကြောင့်လဲဖျားအကြံနဲ့လူရဲ့အကြံကမတူဘူးမိုးနဲ့မြေလောက်ကွာခြားတဲ့အတွက်တင့်ပေါ်မှာဖျားထားတဲ့အကြံစီတော်နဲ့တင်လှုပ်ချင်ကင်ချင်ပြီးတင့်သဘောနဲ့တင်ရွေးချယ်တဲ့အရာနဲ့တေးကြတဲ့ဘယ်တော့မှတစ်ထက်တည်းကြမှာမဟုတ်ဘူးအဲ့တော့တင်ရစူးစမ်းမယ်ရုံးကန်မယ်လှုပ်ရှားမယ်โอเคအောင်မြင်ကောင်းအောင်မြင်လိမ့်မယ်တင်ဖြစ်ချင်ရချင်တဲ့အရာကိုလက်ဝဲပိုင်ပိုင်ရကောင်းရလိမ့်မယ်သို့တော့ဖျားရဲ့အကြံစီတော်နဲ့တော့မလုပ်နိုင်လဲလွဲချော်နေတယ်ဆိုတာတွေ့ရတယ်သိရတယ်เนาะဆိုတော့ကိုဘို့ပြူတာဟာလူတွေကဒီလိုပြောတယ်ကိုတပိုင်းကိုရေးတာဘာလို့လဲကိုတပိုင်းကိုရေးကိုကံကြမ္မာကို
ကိုဖန်တီးတဲ့အဲ့လိုပြောတယ်မဟုတ်ဘူးတကယ်တော့ကျွန်တော်တို့ရဲ့အသက်တာအားလုံးကဘုသူ့ရဲ့လက်ထဲမှာရှိလဲဆိုရင်ဖျားရဲ့လက်ထဲမှာရှိတယ်။โอเคရေးထားပါလူသည်ကိုကိုကိုဘဟုပြု၍ จ้วซายงกันหมู่ญาติอ่อมเมนหมู่ยะเป็นยะไหนญาต่อแล ကိုကိုကိုဘိုးပြည့်ရဲ့စ조사ရုံးကံမှုများသည်အောင်မြင်မှုရပင်ရနိုင်တော်လဲမိမိအပေါ်၌ထားရှိသောမိမိအပေါ်၌ထားရှိသော ဖျားခင်ဤအကျံစီတော်နဲ့မူလွဲချော်နေပြီဖြစ်သည်နောက်ကြောင်းမှာကိုတမိုင်းကိုရေးကိုတမိုင်းကိုရေး ကိုကန့်ကြမှာကိုဖန်ဒီယံရီမန်ချက်ပန်းတိုင်ထားခြင်းသည် ယောဘစနစ်30ကြည့်အောင်ယောဘထုခန်းကြီးစနစ်ခန်းငယ်30ယောဘထုကဆလံရဲ့ရှေ့တဲ့တဲ့ပါဆလံကျမ်းနဲ့ကဲ့ရဲ့ဆလံကျမ်းနဲ့ကဲ့ရဲ့ညီကို ယောဘဝတ္ထုအခန်းကြီးစနစ်အခန်းငယ်30အားလုံးတွေ့ရင်ဖတ်ကြည့်မယ်ဒီနှစ်တော့အသက်ရှင်သောသရဝါဘောင်းနဲ့လူခတ်သိန်းတို့ရဲ့ထွက်တဲ့ဝင်တဲ့အသက်ရှင်သောသရဝါဘောင်းတို့ရဲ့အသက်ရဲ့လူခတ်သိန်းတို့ရဲ့ထွက်တဲ့ဝင်တဲ့ရဘုသူ့လက်ထဲမှာရှိလဲ အဲ့ဆိုအဲ့ကံကြမ္မာဘုသူ့လက်ထဲမှာပဲရှိလေဖျားရဲ့လက်ထဲမှာပဲရှိတယ်ဖျားရဲ့အကျံစီတော်ထဲမှာပဲရှိတယ်ဆိုတာကိုတွေ့ရတယ်နော်ဆိုတော့လူကကိုဖြစ်ချင်ရကျင်တာကိုယ့်ရဲ့အတာကကိုယ့်ရဲ့ပန်းတိုင်ကိုယ့်ရဲ့ဝါသနာကိုယ့်ရဲ့စိတ်ကူးစိတ်တန်းကိုယ့်ရဲ့အကျံစီတွေကိုဖျက်မြောက်အောင်မြင်ဖို့အတွက်လိုက်လံကြိုးစားနေတာဖျားကိုယ်ပေါ်မှာထားတဲ့အကျံစီတော်ကနေဘာဖြစ်နေ
အဲ့ဒီအကျံစီတော်ဝင်ခံဖို့အတွက်ဖြစ်တယ်နော်ဒါဆိုရင်ဖျားကကို့အပေါ်မှာဘာအကျံစီတော်ရှိတာလဲဆိုတာသိအောင်မလို့လုပ်မလား
ထရမလို့လုံးဟမ်တင်တခါမှအသုံးမပြုဘူးတဲ့ပစ္စည်းတစ်ခုလက်စပစ္စည်းတစ်ခုတစုံတစ်ခုပေါ့တခါမှအသုံးပြုတဲ့ပစ္စည်းကိုတီထွင်ထားတဲ့လူကတင့်ကိုလက်ဆောင်ပေးလိုက်တယ်တင်းလက်ထဲကိုရောက်ပြီရောက်တော့မှဒီပစ္စည်းကိုတင်ဘယ်လိုအသုံးပြုရမလဲဆိုတာဟာလဲမသိဘူးတီဘောဆိုရင်ဘာလို့ရမလဲတီထွင်တဲ့လူကိုဘာလို့ရမှာလဲမေးရမှာဘယ်လိုအသုံးပြုတာလဲဆိုတော့ဟုတ်လားမဟုတ်ဘူးလားဒါဆို
ဖျားကိုမေးရမှာဖြစ်တယ်ဖျားကိုမေးရမှာဖြစ်တဲ့အတွက်အတ္တတာကဘာဖြစ်သွားလဲဆိုရင်ဖျားကိုဘဟုပြုတော့အတ္တတာဖြစ်သွားတာအောက်မှာเนาะ God သောပေါက်လားဖျားခင်တင့်ရံဘာလို့ထားတာလဲဖန်ဆင်းတာနံပါတ်1ဖန်ဆင်းထားတာမနေ့ကပြောခဲ့ပြီလေတင့်ရံဘာသူအဖြစ်မွေးဖွားလာတာလဲဘသူအတွက်မွေးဖွားလာတာလဲဖျားအဖြစ်မွေးဖွားလာတာဖြစ်တယ်အဲ့ဒီဖန်ဆင်းပေးတဲ့ဖျားအတွက်သာလင်းမွေးဖွားလာတာဖြစ်တယ်အဲ့တော့အဲ့ဒီကြံစီတော့ဖျားကိုယ်မှာထားတဲ့အကြံစီတော်ကိုသိဖို့အတွက်ကကိုယ့်ကိုဖန်ဆင်းထားတဲ့အရှင်ကိုဘာလို့ရတာလဲမေးရတာဖြစ်တ
ဖျားသခင်ရဲ့ရည်မှန်းချက်ပန်းတိုင်းကိုသင်အကျန်စီတော်ကိုဘာမလုပ်နိုင်ဘူးလဲမသိနိုင်ဘာဆိုတော့ဘာလွှမ်းမိုးလဲဆိုကိုဖြစ်ချင်ရချင်လှုပ်ချင်ကိုရဲ့စိတ်ကူးစိတ်တန်းအိမ်မဲကိုရဲ့ရည်မှန်းချက်ပန်းတိုင်းကိုရဲ့ယူပါရုံကကိုကိုဘာလုပ်နေလဲလွှမ်းမိုးနေတယ်လွှမ်းမိုးနေတဲ့အတွက်သင်ဟာဖျားသခင်ပေါ်မှာထားတဲ့အကျန်စီတော်ကိုတိတိကျကျမသိနိုင်ဘူးအဲ့ဖျားကိုမေးမှဒါလင်းတင်းကိုဖန်ဆင်းထားတဲ့အရှင်ကိုမေးမှဒါလင်းအနံမှဒါလင်းဖျားအစ်တပေါ်မှာထားတဲ့အကျန်စီတော်ကိုမလုပ်နိုင်လေသိနိုင်တယ်ရေးပါလူတချို့ကဖျားကိုကိုပိုင်ပစ္စည်းဖြစ်အသုံးပြုခြင်းသည်လူချုပ်ကဖျားကိုကိုပိုင်ပစ္စည်းဖြစ်အသုံးပြုခြင်းသည်ဖျားကသူ့အတွက်ကျွန်ုပ်အားဖန်ဆင်းခြင်းဖြစ်သည်ရှင်းပြမယ်လားလူတို့ချို့ကဖျားကိုကိုပိုင်ပစ္စည်းဖြစ်အသုံးပြုခြင်းသည်ဖျားကသူ့အတွက်ကျွန်ုပ်ကိုဖန်ဆင်းခြင်းဖြစ်သည်ဒီလိုပါလူက self center ကိုကိုကိုဘဟုပြုတဲ့အခါမှာစောစောပြောခဲ့သလိုပဲကိုဖြစ်ချင်းရချင်တဲ့အရာတွေကိုလှုပ်ချင်းကြင်ချင်တဲ့အရာတွေကိုစိတ်ကူးစိတ်သန်းကိုရဲ့အိမ်မက်ကိုရဲ့ဝါသနာပါရကိုရဲ့အကြံစီအဲ့ဒါကိုရည်မှန်းချက်ထားလိုက်တယ်ပန်းတိုင်ထားလိုက်တယ်လူတွေများပြောနေတယ်တချို့စာအုပ်ဆရာတွေလည်းအများစုပြောနေတယ်ယူပါရုံယူပါရုံနော် vision ထားပါ vision ထားပါယူပါယုံထားပါသင်ပါဖြစ်ချင်းတလဲအဲ့ဒီအရာကိုစိတ်ကူးပါအဲ့ဒီအရာကိုမလုပ်လဲအိမ်မက်ဖြစ်တွေးတော့ပါကြံစီပါပြီးရင်ရှင်းရှင်းလင်းလင်းမြင်တွေ့အောင်မလုပ်လဲယူပါယုံထဲမှာဆွဲမြဲပါဟာပြီးတော့လာပြီဘုရားခန္ဓာလာပြီမလုပ်ရမလဲဒါဟုတ်ဘုရားသခင်ကိုဆူတောင်းပါအနံပါဆိုတော့ဘုရားသခင်ဒီဟာယူပါယုံထားပါတယ်ဒီဥစ္စာကျွန်တော်တမိရဲ့ယူပါယုံမှာဒါကျွန်တော်ရဲ့ယူပါယုံမှာကျွန်မရဲ့ယူပါယုံမှာဒီတိုင်းဖြစ်စေပါကိုတော့ဒီလိုဖြစ်ဖို့အတွက်မဆတော်မူပါကိုတော့ဒီလိုလေးလမ်းဖွင့်ပြင်ဆင်ပေးတာပေးတော်မူပါကိုတော့အဲ့ဒါကိုဖြစ်ဖို့အတွက်ဒီနေရာကိုပို့ဆောင်မှာပို့ဆောင်တော်မူပါကိုတော့လူကဘုရားကိုဘာလုပ်လာလဲ use လုပ်လာအသုံးပြုလာတယ်ကိုယ်ပိုင်ပစ္စည်းဖြစ်အသုံးပြုလာတယ်ဆုမတောင်းရဘူးလို့မပြောဘူးတော့ဆုတောင်းပါနောက်ဒါပေမဲ့အဲ့ဒီလိုအသုံးပြုခြင်းဟာမှန်ယုံတယ်အရာဖြစ်တယ်သ
Tho paw la mdi. Tho paw la. Da mae a nya ba belo lou ni le. Di lo ba ma lou ni da le. Lou ni da phit de no. Tho la mhou la. Sin sa ji ba. Tho la mhou la. Da mae phaya ga do tu tin a paw ba tha de a chan si do pye song mu de tin go phan sin tha da phit de. Amen. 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 Er a pyan lan taw ma hou bu no. A pyan lan taw ma hou bu. Long a tea tap, Piaga darling. Do ye, you a chair, then boma, Pizzo mood, Piaga, then you pansen up today. Then you a chair, the Pizzo mood, a piao, don't shop be a dope you a ma. Maho who? Okay, the cursor name. Then ye, let's see, di yo di jene, dear tan, dear nate ha. A good lessy watch it, go. Then, loy person. They are yagai no. Yagai no pit, china la candela. China la candela. Hello? China la? Duam china, mula. But china lo jarum, ya, balloon jale. Josanne jara, hola mula. That's all ye. Then, my china, a good lessy yo ye at that. A good lessy bones and chinny neat ha. Lessy shinny de, sent ne and chinny de ha. ตีนกั่วกูยุยท่าล่ะหรอล่ะยุยโลย่แม้ส่วนดิพงษ์สันตีนยุยมะล่ะสิซาจิจนเอาละกูยกเยอูรากูยุยขึ้นชื่อแม้ส่วนตรงครุสโลยุยๆยุยมาบ่เดี๋ยวยกไปยุยมะแลดิบิปะคั้นโลမျိုးลงดิบิปะคั้นโกบะจานะดิอกုံโนอ่ะแม้ซินนี่อาโลละปะปัญญาရှင်นี่อกုံโนเปียวล่ะตู้เนี่ยญัตนายกเยปုံสันမျိုးกะเปปาตะคู่มาอะเป็ดสู่เสียไม่ใช่เด้แม่မျိုးเป็ดไม่ทิน ยุ่ยမျိုးဖြစ်တယ်တဲ့အဲ့လိုမျိုးပဲကျွန်တော်ရွေးမှာပေါ့ဟုတ်ပြီနော်တချင်းတစ်ပုတ်ဆိုရင်ဒေါ်လာတန်းချီရတဲ့ဂျက်စတင်ပေးပါလို့အတန်းမျိုးကျွန်တော်ရွေးမှာပေါ့ဒီလိုပြန်နန်းနန်းအတန်းကျွန်တော်ပဲရွေးမလဲမဟုတ်လားဟာဘာမှပြလောက်နေတော့ပဲနိုင်မလဲကွာဟာမဟုတ်လားဆိုတော့ကျွယ်ဝချမ်းသာခြင်းလည်းဘီကိတ်တာတဲ့ဟာမျိုးပဲကျွန်တော်ရွေးမှာပေါ့နော်စတီဗ်ဂျော့ဘ်တစ်တာတဲ
twat la raw di pong san thi tan ne di ni tha o phya tu ko san me pye sin pi lai da ko wa ba dat nai ma amen hello amen now so chan wa pyaung le la de hlun ga de thauk kwe 84 ku ne ma တခြားဘာသာအနေပြီးတော့စစ်မှန်တဲ့ကယ်တင်ခြင်းကိုယရှိယေရှုခရစ်တော်ဘုရားကိုမိမိကယ်တင်မှာရှင်ရှင်ပြေယုံကြည်လာတယ်။ဘုရားသခင်ကျွန်တော်ကိုခေါ်ပြီးအမှုတော်ဆောင်ဖို့အတွက်အမှုတော်ထဲမှာပါဝင်ဖို့အတွက်အမှုတော်ဆောင်ဆိုတာအားလုံးအမှုတော်ဆောင်ပါပဲ။ယုံကြည်သူလည်းအမှုတော်ဆောင်မယ်ဒါပေမဲ့အမှုတော်ထဲမှာနှုတ်ကပတ်တော်ဝေငှဟောပြောတော်သူဖြစ်သင်ချောင်းဝေငှဟောပြောတော်သူဖြစ်ပါဝင်ဖို့ဘုရားသခင်ခေါ်ပြီးကျွန်တော်ကညှင်းဆန်တယ်လေပြေးတယ်လေတစ်ချိန်နဲ့မဟုတ်သုံးချိန်ညှင်းဆန်တယ်ပြေးတယ်မရဘူးလေကိုယ်ဆန္ဒရှိတယ်။ဒါပေမဲ့ဘာဖြစ်လဲဘုရားရွေးချယ်ခွဲခံထားတဲ့အခါခေါ်တဲ့အခါမှာဘာလို့လို့မရဘူးလဲပြေးလို့မရအခေ၍မြန်ကျွန်တော်အခုဒီနောက်ပိုင်းရောက်လေလေစိတ်နာလေလေပဲနော်အခုစိတ်နာဒါစိတ်နာကျွန်တော်ဆိုတော့အခေ၍ကျွန်တော်ရွေးချယ်ခွင့်နာရှိမယ်ဆိုရင်နော်ကျွန်တော်ကဒီချိန်မှာအ ਨੇ ဆုံးပမာကြီးမှာဒုတ်ပမာငွေကြက်3500လောက်ချမ်းသာတဲ့လူမျိုးဖြစ်အောင်တော့ကျွန်တော်လုပ်နေတော့မှာပေါ့လုပ်မှာပေါ့ကျွန်တော်တို့ဖျားနဲ့ကိုနဲ့အပြန်လန်သဘောမျိုးမဟုတ်ဘူးကိုအသက်တာအားလုံးကဖျားသူ့အကြံစီတော်ပြည့်စုံဖို့အတွက်ပဲဖျားကဖန်ဆင်းထားတာဖြစ်တဲ့အတွက်ဘာပဲလုပ်လိုက်ရတာလဲကိုတော်ဖျားကျွန်တော်အသက်တာကျွန်မအသက်တာကျွန်တော်ရဲ့အသက်တာထဲမှာကိုတော်အကြံစီအလိုတော်ပဲဘာလဲပြည့်စုံစီတော်မူပါလို့အနံ့လိုက်ရတာဘာလုပ်လိုက်ရလဲတခုတော့ရှိတယ်ဖျားကလူကိုစက်ရုပ်လိုမဖန်ဆင်းထားဘူးစက်ရုပ်လိုမဖန်ဆင်းထားဘူးလူအတွင်းတဲကဝင့်ခံခြင်းတော့ဘုရားကမလုပ်နိုင်လဲဆိုတော့စောင့်နေတယ်။ဒါပေမဲ့သေးကြတယ်သူမဖြစ်ဖြစ်အောင်လုပ်ဖို့သေးကြတယ်ဆိုတဲ့လူတော့ဝင့်မခံခံအောင်မလုပ်နေတာလေ။လှဲပြီးတော့မှပို့နေတာပဲ။ကောင်းနေနေမှာတော့နောက်ထပ်38နှစ်ကြာသွားတာ။တကယ်တော့နှစ်နှစ်ခွဲလောက်ဆိုရင်မလုပ်ရမလဲ။ရောက်ရမယ်နောက်ထပ်နှစ်ပတ်ပဲရှိတော့တယ်။နှစ်ပတ်ပဲရှိတော့တယ်။ဆိုတော့အရာအလုံးကဘယ်သူနဲ့ပဲအစပြုရမလဲဆိုတော့ဘုရားနဲ့ပဲအစာပြူရမှာဖြစ်တယ်โอเคဆက်သွားရအောင်ကဲ
ကိုရည်ရွယ်ချက်ကိုရဲ့အုံနောက်ယူပါယုံနော်ကိုရဲ့အုံနောက်ကိုရဲ့တွဲခေါ်စဉ်းစားနိုင်မှုကိုရဲ့ရည်ရွယ်ချက်ကိုရဲ့ပတ်ဝန်းကျင်ကိုရဲ့လမ်းကြောင်းနဲ့နှီးစက်တဲ့အရာယူပါယုံရည်ရွယ်ချက်ထားတယ်ငါလာမယ့်ငါနဲ့မှာပါဖြစ်ရမယ်ငါလာမယ့်ငါနဲ့မှာဘလောက်ကြော်ဝါချမ်းသာရမယ်ငါလာမယ့်ငါနဲ့မှာဘလောက်ဘလောက်ပါဖြစ်ရမယ်ဆိုတဲ့အရာယူရွယ်ချက်ပန်းနိုင်ထားပြီ
လုံးဝမမိတဲ့လူဘာလို့နေလဲဖြစ်နေတယ်သဘောလားမသိမမိတဲ့လူဖြစ်နေတယ်အဲ့တော့လူကကိုယ်အကျံစီအောင်မြင်ခြင်းတယ်လူကကိုယ်အကျံစီဘာလို့ခြင်းလဲဖခင်ကလူပေါ်မှာသူ့ရဲ့အကျံစီတော့ပဲပြည့်စုံစေခြင်းတယ်အာမင်အာမင်ဒါကြောင့်မလို့ယေရှုကဒီလိုပြောတယ်ကဲဖတ်ရအောင်ကျွန်တော်တို့မသက်16 25มาเตส6 25ตื่นพะยาอะตัด2မျိုးတွေ့တယ်တွေ့လားအချင်းသူဒီမိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိအရှိရဆိုရင်ဘာရှုံးလိုက်မလဲဒါဆိုရင်သူ့အသက်ကိုကယ်ဆယ်ဖို့အလိုရှိရဆိုတော့ပထမအသက်ကဘာသက်လဲဟယ်လိုဘာသက်လဲဇာတိပဂတိသဘောဇာတိပဂတိသက်နော်ဇာတိပဂတိအရာနောက်ဒုတိယအသက်ကဖယသက်ဘာသက်လဲဖျားပေးတဲ့အသက်ဝိညာဉ်ရေးအသက်တာအဲ့တော့လူကကိုယ်အကျံစီကိုယ်ယူပါယုံကိုယ့်ရဲ့စိတ်ကူးစိတ်တန်းကိုယ်ဖြစ်ချင်ရချင်တဲ့အရာကိုစူးစမ်းလှုပ်ဆောင်တာဟာအဲ့ဒါကိုယ့်အသက်ကိုယ်ကဘာလုပ်တာလဲကယ်ဆယ်တာဘာလုပ်တာလဲအဲ့ဒါဆိုရင်တစ်ဖက်ကဖျားနဲ့ဆိုင်တဲ့အသက်ဘာလုပ်လိမ့်မလဲရှုံးလိမ့်မယ်တဲ့ဒါပေမဲ့ဖျားရဲ့နာမကြောင့်ဖျားကြံစီတော့ကိုယ့်ပေါ်မှာပြည့်စုံလာပါမိအကြောင်းဖျားသခင်အကြံစီတော့သိပြီးဝန်ခံတော့ကြောင့်မလို့လောကအရာတွေဇာတိပဂတိနဲ့ဆိုင်တဲ့အရာတွေလက်လို့ဆုံရှုံလက်လို့ဆုံရှုံရတဲ့အရာတွေဘာလုပ်လဲရှိလားမရှိဘူးလားအဲ့လိုရှိလာတယ်ဆိုရင် तू ကဘာရလိမ့်မယ်လဲအသက်ကိုရလိမ့်မယ်ဆိုရင်အဲ့အသက်ကဘာသက်လဲဖျက်သက်ဝိညာဉ်သက်တချို့ကလောကမှာအခွင့်ရေးရှိရတဲ့နဲ့ဖျားအကျံစီတော်ကိုတိတဲ့အတွက်အဲ့ဒီအခွင့်ရေးကိုလက်လို့ဆုံရှုံခံလိုက်တယ်လောကမှာအောင်မြင်မယ်ဒိဋ္ဌိကျဲရောက်မယ်ဆိုတာကိုတိရတဲ့နဲ့အခြေအနေတွေလမ်းကြောင်းတွေလည်းရှိရတဲ့နဲ့ဖျားရဲ့အကျံစီတော်ကိုတိလာတဲ့ခါမှာအဲ့ဒီအကျံစီတော်ကိုဝန်ခံဖို့အတွက်အဲ့ဒီဇာတိနဲ့ဆိုင်တဲ့အရာတွေကိုဘာလုပ်လိုက်လဲအရှုံးခံလိုက်တယ်အဲ့ဒါအကျဉ်သူကအသက်ကိုရမယ်ဖျက်တဲ့ပမာပြည်မှာဆယ်တန်းဆောင်မွဲကိုပသာဆောင်ဂုံတူးနဲ့အောင်တယ်ပသာဆောင်ဂုံတူးနဲ့အောင်တယ်ဆိုရင်သူကစေချောင်းတက်လို့ရတယ်ဆရာဝန်ဖြစ်မယ်ဒုတိယအင်ဂျင်နီယာတက်ကတူတက်လို့ရတယ်အင်ဂျင်နီယာဖြစ်မယ်တတိယတခြားရတယ်စီဝါရေးတက်ကတူနောက်နောက်ဗာလဲ GTI ဘာညာအကုန်ရမယ်အတမွေးဝမ်းကြောင်းပညာတစ်ခုရမယ်ဒါပေမဲ့အဲ့ဒီအချိန်မှာဘုရားသခင်ကအမှုတော်အတွက်ခေါ်တယ်နော်ခေါ်တယ်တကယ်ပဲနကပတော်ဟောပြဟောပြဝိငှသင်ကြားတော်သူအဖြစ်အမှုတော်ဆောင်ဖို့အတွက်အမှုတော်ခေါ်တယ်ဆရာဆောက်ဘွဲကိုပသာဆောင်ကုလုံးနဲ့အောင်ပြီးတော့ကျန်းစချောင်းတက်သွားတယ်ကျန်းစချောင်းတက်သွားတယ်လောကအတွက်ခွင့်ရရှိလားရနိုင်လားဒါပေမဲ့တစ်ဖက်မှာဖျားအကျံစီတော်ဘာလုပ်လိုက်လဲတိလိုက်တယ်ဘာလုပ်လိုက်လဲတိတော့အဲ့ဒါကိုဝန်ခံခြင်းဖြစ်လာမှဖြစ်ဘူးလားဒါပေမဲ့ရွေးချယ်ရတယ်လောကနဲ့ဆိုင်တဲ့အရာဘာလုပ်ရလဲအရှုံးခံရတာဘုံမှုစစ်တပ်ထဲမှာဘုံမှုတက်လန်းရှိတယ်လမ်းကြောင်းရှိတယ်ဒါပေမဲ့ဘုရားသခင်ကအင်္ဂလီတရားအင်္ဂလီတရားတော့ပဲခေါ်ခြင်းအတန်ကြားလာတဲ့အခါမှာအာဖြစ်ဖို့ဖြစ်ဖို့ဒီပုံစံဆိုရင်တော့ဘာလို့လဲဘလို့မှထွက်လို့မရနိုင်တဲ့အနေအထားမျိုးကနေဘုံမှုထွက်စာတင်ပြီးတော့ဘုရားသခင်လည်းပြင်ဆင်ပေးတယ်ရသွားတော့ကွာတစ်လခွဲလောက်နဲ့နှစ်လလောက်နဲ့တော့အဲ့ဘုံမှုကိုယ်တိုင်သက်သေခံတာဟုတ်လားဆိုတော့ထွက်လို့ရတယ်အခုဘုရားရဲ့အမှုတော်ထဲမှာပါဝင်နေအခုကတော့လူတွေအသင်ဆရာပေါ့ဘတ်စကာတိုးစီးရယ်လေဘတ်စကာတိုးစီးရန်ကုန်ရွတ်မှာနေပြီးတော့မှာဟို
ရှိပြီးသားလို့နေရာမျိုးမှာပဲအေးစစ်စစ်လေးနေပြီးတော့မှမြားစွာတော့သူတွေအတွက်အစေခံတယ်ဘုရားသခင်အကျံစီတော်ကိုဝင့်ခံပြီးတော့တလန်းရှိလားအခွင့်ရေးရှိလားလောကမှာကိုယ်အတွက်တကယ်ဆယ်မဲ့တို့ပွားမဲ့အရာတွေရှိလားမရှိဘူးလားဒါပေမဲ့ဘုရားသခင်ရဲ့အကျံစီတော်သူ့ဘုံမှာရှိတဲ့အကြောင်းကိုသိလာတဲ့အခါမှာဝင့်ခံခြင်းရောက်သွားတော့အဲ့ဒါအားလုံးမလုပ်လိုက်လေမလုပ်လိုက်လေအရှုံးခံလိုက်တယ်အကျံသူတွ
对里面在修行，俺也那么讲，在修行就多在过对里面。啊，困夜是夜的呢，困夜过日落比着，暂时着过，我看他喏，好了喏，哎，表面那么皮实呢。吃了肉啊，把荤也慢慢吸了啦，虾好看也耐啦。那然后问了，老不老啊？问呢啊？得老得老得老的荤的呀，荤的耐啦。然后问嘞，好啦，哦，把嘞，哦 ，project 里的呀耐啦，好 sponsor、disponsor 呢，好 idea 呢，还有没有？老皮了吗？把嘞，荤也没吸呗呢，荤也吸了的好，荤也把老的嘞，有嘞，虽然还没有咯，那骗谁呢？骗讲起了没吸呗呢，不要了喏。พระอาจารย์สรติติเจจาชีลัวรออ้าเลบะแต่แม้ติตาเลยติตาเลยลูกอ่ะอัตตาโหจิยติตาเลยอัตตาเนี่ยก็ถั่วละเลยเลยโหจิยติตาเลยตะเกยเว้ยพระอาจารย์ขอไปแล้วมาเลุนี่ล่ะล้านถွင့်มีกว่าก็เลุนี่ล่ะสรตาติตาเลยดีอย่างเนี่ยเนาะฉะนั้นเลยบะมาอยู่มายางกงอยู่มาเลยโอ้อเมริกาเนี่ยโอ้ออสเตรียเนี่ยโอ้ยุโรปနိုင်ငံတစ်ခုခုเนี่ยเสร็จပြီးတော့มาตาตนาตาตนาลงงานตะคู่โหลยินดิตะเทพขึ้นน่ะจาบิตะเทพขึ้นน่ะจาบิไม่หลบอะกูไปจนเราตื้ออ๋อตาตนาตาตนาตาได้หลูดิตาบินาได้หลูดินาเนบาล่ะแล้วจนเราตื้อเนี่ยตาตนาฮะเนี่ยจนเราอ่ะนาวโหจนဒီมาရှိတယ်တချို့ညီကောင်တို့မတွေပြောမှာจนคอนเวิร์ตဖြစ်လာတယ်လူတွေကွန်ဖက်ဆိုတာကျွန်တော်တို့လူမျိုးပေါ့เนาะတခြားဘာသာနေပြောင်းလဲလာတဲ့လူတွေကျွန်တော်တို့ရဲ့နုနယ်တဲ့အာဝါနုတဲ့အသက်တာเนาะခရစ်ယာန်အသက်ရှင်ခြင်းအသက်တာကိုတစုံတစ်ခုကြောင်းမှာအပျက်စီးမခံပါနဲ့အာမင်ဖျားနဲ့ပဲသွားပါယေရှုခရစ်တော်နဲ့ပဲသွားပါเนาะဒါဟိုကျွန်တော်တို့ရဲ့အတွင်းထဲမှာစစ်မှန်တဲ့ခိုင်ခန့်တဲ့ဖျားတုံတင်ထားတဲ့ခံယူချက်ရှိဖို့လိုတယ်ခံစားချက်နဲ့အသက်မရှင်နဲ့ခံစားချက်နဲ့သက် feeling နဲ့သက်ရှင်နဲ့เนาะခံယူချက်နဲ့သက်ရှင်ဘုရားသခင်ကိုယ့်ထဲမှာဖွင့်ပြထားတဲ့အရာတုံတင်ထားတဲ့အရာအဲ့ဒီပုံမှာရက်တည်ပြီးတော့မှအသက်ရှင်စေခြင်းနဲ့เนาะရှင်စေခြင်းနဲ့သိတာပါတယ်လူတွေကအာလူရှိမှနာမည်ရဖို့ထင်ပေါ်ဖို့အခွင့်အရေးရဖို့လုပ်နေတဲ့လူတွေကဘလို့သူများကို use လုပ်သွားတယ်သူများကိုခုလုံးလုပ်သွားတယ်နင်းသွားတယ်เนาะရင်ပြီးရင်ရတဲ့ခွင့်ရအားလုံးဟာကိုယ်ပဲယူလိုက်တယ်အများကြီးရှိတယ်ဒါမျိုးတွေเนาะအများကြီးရှိတယ်ဆိုတော့အသက်တာထဲမှာဒါကိုစင်ကြင်စင်ကြင်နဲ့အဲ့ဒါကဘာလောက်တာလဲဆိုအကျဉ်သူဒီမိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိပြီးစ조사အထောက်တဲ့သူတွေဖြစ်တယ်เนาะဘုရားသခင်ကဒီရာသူ့ရဲ့အကျဉ်စီနဲ့စန့်ကျင်ပဲဖြစ်တယ်ဆိုတာကိုတွေ့ရတယ်အဲ့တော့အသက်တာရဲ့ဘဝအကြောင်းနဲ့ပတ်သက်ပြီးတော့ကဘာမှာတွဲခေါ်ပညာရှင်တွေအများကြီးကစင်ကြင်စဉ်းစားကြတယ်အဲ့ဒီတွဲခေါ်ပညာရှင်တွေအားလုံးကအသက်တာရဲ့ရွေချက်ပန်းတိုင်းစစ်မှန်တဲ့ရွေချက်ပန်းတိုင်းဘာလဲဆိုတာကိုတိတိကျကျသူတို့မပြောနိုင်ဘူးเนาะကဘာမှာနဲ့နာမည်အကြီးဆုံးတွဲခေါ်ပညာရှင်နဲ့သိပ္ပံပညာရှင်စာရေးဆရာပညာရှိအယောက်ပေါင်း20ကို Northern Eastern United တို့မှာရှိတဲ့ဒသနိကတွဲခေါ်ပညာရှင်ပေါမောက်ခဖြစ်တဲ့ဒေါက်တာဟူမိုရစ်ဟက်ကနေပြီးတော့မှစာရေးဘူးတဲ့လူပေါင်း150ကိုเนาะအဲ့လူပေါင်း150ကတာမန်လူတွေမဟုတ်ဘူးเนาะလမ်းပေးရလူတွေမဟုတ်ဘူးเนาะအပေတွေတွေမဟုတ်ဘူးဘသူတွေလဲဆိုရင်သိပ္ပံပညာရှင်တွေတွဲခေါ်ပညာရှင်တွေစာရေးဆရာတွေနော်အောင်မြင်နေတဲ့သူတွေအဲ့ဒီလူတွေ150စီစာရေးဘူးတယ်ဘလို့ရေးလဲဆိုရင်တင်တို့ရဲ့ဘဝပန်းတိုင်ဟာဘာလဲဘဝပန်းတိုင်ရဲ့ရည်ရွယ်ချက်ရဲ့အတိတ်ပဲဟာဘာလဲလို့စာရေးပြီးမေးဘူးတယ်တဲ့အဲ့တော့ဒီလူတွေအားလုံးကစာပြန်နေတဲ့အာတချို့သူတို့တတ်တာရည်ရွယ်ချက်ကိုသိအောင်စူးစမ်းနေပါတယ်တဲ့ကျွန်တော်တတ်တဲ့ရည်ရွယ်ချက်ကိုကျွန်တော်တို့သိအောင်စူးစမ်းနေပါတယ်တချို့ကတော့အကြောင်းရင်းကိုမတွေ့ရသေးပါဘူးလို့ရေးတယ်တဲ့ဆိုလိုချင်တာကရည်ရွယ်ချက်ဘဝပန်းတိုင်ရဲ့စစ်မှန်တဲ့အနေနဲ့ပဲကိုသူတို့တိတိကျကျဘာလို့လဲမသိဘူးစောစောကကျွန်တော်လူတယောက်ရဲ့နာမည်ကိုထည့်ပြီးပြောတယ်ခင်ဗျားတို့သိလားစတိဗ်ဂျော့ဆာနော်စတိဗ်ဂျော့ဆိုတာ Apple company ရဲ့ computer လေး computer တွေပါအခု iPhone ပါညာလောက်တယ်လေ Apple လေ
အပတ်ဆိုတာဒီကမှအပတ်ပြောတာမဟုတ်ဘူးနော်ဟိုပန်းတိတစိတ်ကလေးနဲ့တချမ်းလေးနဲ့အပတ်ကုမ္ပဏီရဲ့ဥက္ကဋ္ဌဖြစ်တယ်သူကနော်ဥက္ကဋ္ဌဖြစ်တယ်ဆိုတော့သူကတကယ်အချမ်းသာဆုံးကမ္ဘာမှာအချမ်းသာဆုံး၅ယောက်ထဲမှာတယောက်အပါဝင်ဖြစ်တယ်သူချမ်းသာခဲ့တဲ့ယောဂတစ်ခုကန်ထရာယောဂဖြစ်တဲ့စစ်ဆေးလိုက်တဲ့ဘယ်နေရာမှာဆရာဝင်ဘလောက်နဲ့ပဲစစ်စစ်6လပဲအခုသိသွားပြီလေပြီးခဲ့တဲ့နော်ဟာ3နေ5လ6လအတိမှာပဲသိသွားတယ်ဆိုတော့စာရန်လည်းသိပ္ပနတ်တယ်နော်နောက်ဆိုတော့သူ့အသားလေး declare လုပ်လဲအဲ့ဒါကိုသူ confess လုပ်လဲโอเคပဲအေးစစ်တတ်တာရရပဲအဲ့ဒီတော့တွေ့မှာပဲသွားလိုက်တော့တာပဲနော်ဆိုတော့သူကအဲ့ချိန်ကြတော့မှသူပြန်သတိရတယ်ငါဘာလုပ်ပြီးပြီလဲဘာမှမလုပ်ပါသေးဘူးသူကြော်ရတယ်ချမ်းသာတယ်အောင်မြင်တယ်သူရဲ့ company ကြီးအောင်ကမ္ဘာမှာ apple အကုန်လုံးလွှမ်းမိုးပလိုက်တယ်เนาะဤပညာနဲ့တက်တဲ့ပတ်သက်ပြီးတော့မှဟလား IT နဲ့ပတ်သက်ပြီးတော့မှအကုန်လုံး software နဲ့ပတ်သက်ဟောအကုန်လုံးဟာလွှမ်းမိုးပလိုက်တယ်ဒေါ်လာဗာလဲတန်းကြွယ်တစ်ထည့်ဖြစ်တယ်ဒါပေမဲ့သူဟာလောကစကြာဝဠာကမ္ဘာမြေနဲ့လူမှုပတ်ဝန်းကျင်ကောင်းမြတ်ဖို့အတွက်ထင်ရှားတယ်တည်တန်းခိုင်မြဲတယ်ဘာတစ်ခုမှမလုပ်ထားဘူးမလုပ်ခဲ့ရဘူးဖိလစ်ပင်းစ်ကိုလာတယ်အရှိတောင်အရှာမှာဖိလစ်ပင်းစ်မှာလာပြီးတော့မှဖိလစ်ပိုင်နိုင်ငံမှာမူလာတန်းကနေပြီးတော့မှကလေးတငယ်ပေါင်း200နဲ့ sorry 2500ကိုတက္ကသိုလ်ရောက်တဲ့အထိပညာသင်ထောက်ပံ့ရေး ZA Foundation တည်ထောင်ခဲ့တယ်။သူရဲ့ငွေကြေးတွေကိုအဲ့ဒီမှာတချို့ဟာတွေကိုအသုံးပြုတယ်။ဒါနဲ့ Steve Jobs ကိုမေးတယ်။ဘာအတွက်ဒီလိုလုပ်တာလဲ။ဘာမှတိတ်တိတ်ချာချာရေရေရရတိတိကြကြပြက်ပြက်တတရွေချက်ပန်းတိုင်းဘာမှမရှိ။အကြောင်းရင်းဘာမှမရှိဘူးဖြစ်။ဝေဝါးပြီးတော့တခွန်းပဲပြောနိုင်တယ်Steve Jobs လုတ်ခဲ့တယ်ဆိုတာပဲရှိအောင်ပါ baby ဘယ်သူလုတ်ခဲ့လဲ Steve Jobs လုတ်ခဲ့တယ်ဒီရောက် Steve Jobs လုတ်ခဲ့ဘူးတယ်လုတ်ခဲ့တယ်ဆိုရင် तू ဟာ 100% ရာဂိုင်းနှုံးပြည့် self center go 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 ဘို့ပြုတယ် तू ဖြစ်သွားတယ်ဘုရားသခင်အကြံစီလို့တော့ तू မှာပြည့်ပြည့်စုံခြင်းမရှိပါဘူးဒါကျွန်တော်တို့ဒီဝိညာဉ်ရရှုထောင့်အောင်ကြည့်တာဝိညာဉ်ရရှုထောင့်အောင်ကြည့်တာဒီလိုပဲတော့ညီကောင်မောင်တို့မှာတင်ရသည်များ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 အရာအလုံးဟာတင်အတွက်တင်မိသားစုအတွက်တင်ရဲ့ဘဝရည်တည်မှုအတွက်တင်ရဲ့မှာရှိတဲ့အရာအတွက်ပဲဆိုရင်တင်ဟာဖျားကိုတိပြီးတော့လောကီသားတွေထဲနဆရှုံးတဲ့သူဖြစ်နေမှာအဲ့ဒီအရာတွေကိုဖျားသခင်အကြံစီတော့ဘာရှိလဲဆိုတာတင်ကောင်းကောင်းလေးအသက်တာထဲမှာတိကျွမ်းခြင်းဖြစ်ပြီးတော့ဝန်ခံဖို့အတွက်အရေးကြီးတယ်လိုအပ်တယ်အာမင်ဖျားကတင်ကိုဘာလို့ဒီအစွမ်းပေးထားတာလဲဖះအသင်ကိုဘာလို့ဒီငွေချေးပေးထားတာလဲဖះအသင်ကိုဘာလို့ဒီအခြေအနေဖန်တီးပေးထားတာလဲဖះအသင်ကိုဘာကြောင့်ဒီလမ်းကြောင်းပေါ်တင်ပေးထားတာလဲဆိုတော့ရှိနေတဲ့အခြေအနေထဲမှာဖះသခင်ဒီအခြေအနေဒီဘုရားဒီလျာမျိုးမှာကိုရီးယားအကြံစီတော်အလိုတော်ကဘာလဲဆိုတာကိုသင်တိတိကျကျလေးဘာလို့လဲသိဖို့အတွက်လိုအပ်တယ်အဲ့ဒီအရာကိုဝန်ခံတဲ့အခါမှာဖះအကြံစီတော်ကသင်ပေါ်မှာဘာလို့လာလဲပြည့်စုံလာတာဖြစ်တယ်เนาะဒီအရာဟာအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်အဲ့တော့ကြည့်အောင်ကျွန်တော်တို့เนาะဒါဆိုရင်တင်ရဘာကြောင့်လူဖြစ်လာလဲဆိုတဲ့အကြောင်းရင်းကိုရှာဖို့လိုအပ်တယ်။ဘာကြောင့်လူဖြစ်လာရတာလဲ။ဟုတ်ပြီနော်။ဒီမိကုန်းကိုထုံတော်ုံတိုင်ုံတာမန်လူကတော့ဒီလိုဖြစ်မှာအဖေနဲ့မေပေါင်းလို့ပေါ့လား။ဖေနဲ့နေမရအိမ်အောင်ကြလို့ပေါင်းလို့လား။ကလေးမွေးပြီးလူဖြစ်တာလဲဒီလိုဖြစ်မှာ။အဲ့ဒါကလူပဲဖြစ်တယ်။နော်ဆိုတော့ဘုရားသခင်အကြံစီတော်ထဲမှာတင်ရဘာကြောင့်လူဖြစ်လာရတာလဲဆိုတာကိုကျွန်တော်ဆင်ခြင်ဖို့အတွက်လိုအပ်တယ်။အဲ့တော့ effect 17ကိုဖတ်ရအောင်။ဧဖေစာခန်းကြီး1ခန်းငယ်17ဧဖေ17ဖတ်ကြားဟာဘယ်ကလေးကဘယ်ကလေးကရှေးမစွားကလေးကဘာလုပ်ထားလဲတစ်လေးကိုဖတ်ကြည့်ပါဦးတစ်လေးခန်းကြီးတစ်ခန်းငယ်လေးဤကပါဤ
Igaba mati mishi mi. Begreya le? Igaba mati mishi gengreya. Shema swareya balu dale. Krito nai ngaro go kwe ka matatare. Begreya ga? Ji ta ba? Tama apsin. Ji bong ya ba no? Ji bong ya. Tama apsin. Lu dai bo nai. Piad khen chan si ro. Tama ji bong ya apsin lu dai bo nai. Piad khen chan si ro. Ache, shidi. Ti. Yeshu Kristo ni. Bati Yeshu Kristo ni. To sub mu option relation no Yeshukrito ne to sub mu option chanauk ti mi tu phit chang ko lakha chanauk ti mi tu phit chang ko lakha lu phit ya chin yi Jiwe cheku laka. Tiyami. Okay, krito api ten hap dule. The cheku tete alam piyade hata kumbyo krito api ten hap dule. Bale, Piata, your disanit. Oh, Lujanava. Piata, so Maro, Janahalon Bidavile. Piata, so eh? Chamada do Tanchendo, Solendo, Pizondo, Pinakino, Joado, Almindo, Chandado, Nelson Panzin, Shalla, Piata, so eh? Mala, as a crypto option they have to let. Hello, crypto option they have to let. Piova, Alum, you have a crypto option. Chino di, Piai, Tapsi. Kerja apa yang betul ya dah le? Okay, dah soal loop si lara juga cakap apa le? Napa ni? Anak bayi masuk ni mana? Piat kian canggu. Never name. Piad King Jungle. Janok Masin Sam Mi Chingrega. Masin Sam Mi Swat Masin Sam Nine Mi Lo Yi Nang Kama No. Masin Sam Dep Masin Sam Nine. Piaz can jungle, Janok Masinza, that Masinza nine me, Grega. Grega, Piaga, Janok Jong, Sinza Tabi Pity. Hallelujah. Piaga, Janok Jong, Sinza Tabi Pity.
Chano praitare ma swae mi ga bin. Chano praitare ma swae mi ga bin. Chano atatta atwe. ကျွန်တော်ပါမှာကျွန်တော်ဖျားခင်အကြံစီတော့ဘာလို့ပြီးပြီလဲဖယ်ရှင်နေရလဲဖယ်ရှင်နေရလဲပြိတ္တိလူနေနဲ့ဟာလူနေနဲ့တင်မရှိမိကဘင်လင်လူသားဆိုတဲ့ပုံစံမရှိမိကဘင်လင်တင်အတွက်သူ့ရဲ့အစီအစဉ်ဟာဖျားရဲ့အစီအစဉ်ဘာလို့ပြီးသားလဲရှိပြီးသားဖြစ်တယ်တင်ကဘလို့အတ္တမဝန်ချဘူးနဲ့အလုပ်လုပ်မယ်နော်ပြီးတော့ဘဝကျင်ဘဝဖြစ်ဘယ်သူ့ကိုရွေးချယ်မယ်ပြီးတော့မှအတ္တမဝါသနာပါတ
ဟုတ်ကဲ့ဆိုတာကိုတော့တင်တိတိကျကျပါလေရွေးချယ်နိုင်မှာမဟုတ်ဘူးအဲ့ဒါအတွက်ဖျားပါလို့ပြီးသားလေဟယ်လိုအဲ့ဒါအတွက်ကိုဖျားပါလို့ပြီးသားလေစဉ်းစားပြီးသားအကျန့်စီတော့ပါလို့ပြီးသားလေရှိပြီးသားโอเคကျန်းစားတပိုက်ပေးမယ်စာလံကျမ်းမှာကြည့်အောင်ဒါနဲ့ပတ်သက်ပြီးတော့နော်ဒီရေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ ကိုရောအားတဲ့ကျွန်တော်ကိုဖန်ဆင်းတဲ့အခါမှာကျွန်တော်ကကြောက်မဲ့ဖွယ်ဖြစ်ပါတယ်တဲ့နော်ကိုရောကကျွန်တော်ကိုမစုံလင်တော့အလုံးထွေးမှာကလေးကအဲ့ဒါပရိသတ်တွေဆောင်ယူတာကိုပြောတာနော်ကိုရောကကျွန်တော်ရဲ့အရာအလုံးကိုသိပြီးဖြစ်ပါတယ်ဆိုပြီးတော့စာလံဆရာကဝန်ခံထားတာရှင်ဟမ် Okay, any of a shiny, no? Salon, they are thousand, thank you, but they are thousand at go. Satonga, ne, Vidoma. Satonga, ne, Vidoma. Society. Okay. Canale, canale. Yeah, don't say go, so don't want it.
Masong lain tu dia long tray mah, reka, piaga, balu bibi le. Acan siro balu bibi le, tiba mah, si bibi tu yang papi la, ayah lo mah piaga ye. Acan siro le mah balu bibi le, si bibi. Program teh dah, no? Kau bilang mah balu dah le, program teh dah. Kami kerusi lewa, hekaria hello no. Le program ni ni le, nak siapa le pin, nak siapa pin le pin sama apa, no? Dah channel ni sign ni, dia macam channel ni khusyir, God channel ni, Satan channel, evil channel, no? Sebab pihak channel ni, pihak kene channel ni, cipta video di mana channel pelat cuita ini, betul ya jangan siro rezeki salam le, saya jangan siro. Cara mah hello ini, no, kau awam aku pun bermi biru mah hello ini, no, ayam, anak usia dua puluh enam. Tapi meeting aku biar a, tapi masuk ni ni dia long tua mah grey gua balu bibi le, tu ye jangan siro, siapa masih ulah, teralam teraulah, ada biar kau hua apa siapa tapi siapa hulu lupa biar dilu lupa, dilu lupa hari apa sih cemare, dilu lupa mah biar siapa suraga biar mesuhi, balu lupa lah le, ha, apa lupa lupa mana ulah, ulah mula. Senarai leh, hula mula. Siaga di lop siaga main lo kau tu dah, balu bida leh, season bida. Air aku ti cuman bi wenkan, pobe, si le. Ame, ame. Air aku ti cuman bi dah balu dah leh, wenkan labu be si le. No, tu jamu lo, napa ni ka, hala. Piada kian jam, tem senarai kian ya. Piada tem sen. Napa ni no, napa tau. Cheng aja mana napa tau. Jono lupa laya ti jauh yang di, jono lupa laya ti jauh yang di, thora kala dua. Thawra kala dwe Phyat khen season thati Thawra kala dwe Phyat khen season thati Satchawra ne sain do Satchawra ne sain do ยี่เวเช่สักเจ้าหลานเนี่ยสั่งตัวยี่เวเช่พี่เวสักเจ้าหลานเนี่ยสั่งตัวยี่เวเช่พี่เวอลงเจวินเนี่ยไหนล่ะดิอลงเจวินเนี่ยไหนล่ะดิ Sunni me, luka nisa thawra pemani bu mula nala. Aku kemarin tu pemani bu mula nala. Pemani bu le? Hello, alam piao ba pemani bu le? Thawra kala pemani bu le? Ada yuyu libe no, wunyi ya no. Cana ma piao neu, cana ma piao neu, yuyu libe. Cano thawra kala pemani bu mula nala. Ah, cano ye yung cici hula mau bula? Cano ye mula cici hula mau bula? Lo, walu emani lah pade. Siaga lugu, kau ke mana thora kala ni bu jansi romsiu. Siaga lugu, miji bo ma be thora kala ni bu jansi ro, si dah, si dah. Okay, cakap dengan aku dia. Aku lalu saya yang jitu dia, no, lalu saya yang jitu dia. Tapi semua orang soalnya tu kan aku ha, belum bangsa ni pun dia miji dia aku,
变样大比，都要问人啊，不然对，都碰嘛 ，A 表 A 三的呢，这个到 A 呢了，好，没对对不？阿拉叫侬高铁已经叫不了，没对对不 A 呢了，他讲口罩呢 A 表进去了 ，A 呢嘞，他起码他看皮鞋个，面积嘛，他听到过拉腰比较。七上等西来看嘛，地温人呢变来比都要看那个一个，变来七上等西没，等西不了高年嘛，四百不完呢，多少年？吃着也没拉上不，不没。比来看嘛，二里路的阿楼那度，二里温人的二里单身路的阿楼那度，吃着个老家，面积包体，土地啊，这抓拉钱拉没。比了嘛，面积包嘛，你包的汤欧收没？你包那高呢？高干你来嘛呗？那送到这呢嘛，秋千看下来，啥单啊？出来比较，出来比较，耶稣没有让那个话，耶稣去祷告，但是他没有让先把表来看，阿里嘛把了我们嘞，啊，姐姐，大伯，是旁边那双马皮鞋个，地高矮，地面积，面积宝马，表了怎么样？高矮吗？细怎么样？哎呀，阿龙哥，米阿平，耶稣比较，啥子嘛呢？那双文言书没啥标配，个把我呢，阿里穿的，皮鞋我们哥哥耶稣我们用个嘞，都是阿龙哥个爷嘛。把路不来么嘞？甚至吃不来么？比来看家罗，用几度面个？你啥炒啦？讲个嘛？他们好啦？哎，把表来说耶，讲个对呢？面积对个，俺们意，谁讲个呢？面积的越大，怪表皮，炒了皮子肯尝到嘛？但先到苗罗的面积不多，先的个俺们意说了，哎的苗罗面积嘛，皮子个路个。用基督徒你杀超了吧嘞差不多皮鞋也这样子的皮鞋阿们哈喽阿们所以一步一步一步这哪有苗林这那皮鞋这样子的我干嘛骗你了乱你了呢乱你了这是他妈的要这样子的这是他妈的要这样子的他讲啥的 disposition 里这个人呢别的比皮鞋给他们没用他的都也这样子的这是起来的他天天下下对的对这哪有把嘞，皮鞋一件洗了过，底部大约把漏烂嘞，一级烂了。标准是多薄了没得 ？Hello， 那像我们皮鞋个顶个盘身呐哈，把嘞，你啥套啦？干啦呢？上边了十角不烂嘞，上的一件洗了顶部嘛把漏嘞，皮鞋洗。那像我们的一件洗了，俺们单把漏嘞，奶奶结婚来了，这不花啥毛布呢？这不花啥毛布？再可能是洗洗楼梯边，再这压楼梯边毛布呢？在忙着当老强大不老地方吗？好不呢？偏在某马查的江西的话，把那山嘞，超了，噶拉呢山呢？阿妹，阿妹，说第一帮人老是吃东吃，喏，东吃些，该变变王，你把这干嘛嘞？你去看到那天早上那么早才回来，他讲叫他们俩逃到不了，他们俩没了，然后跟人解释讲我们家这里路西拉说，对嘛？不都嘛没修？阿龙表那边，你从路到嘛？别个的，好对嘛？地震那嘛被表来了，是的，好啦，是啊，跟人解释讲是的，好比，他说你去看到那天早上多少了？你去看到那早上多少天哈？不都嘞 ？Who I am？ 哎。三那个老师那是老师的 I am who I am 我不是的我不是的但是我还不是我不是的耶稣基督的耶稣的耶稣把这耶稣的给这样我还讲啥过来你都对了过来你都不得嘛少嘛不是每天呢看几上啊？啊，看个这三十的，这个上啊，这三十的。Hello。
Jesus or Diva, Jesus or Lemo Bao, the Chajibao. Piadakin and Dushido, Nanin Dushido, Piadakin, Jesus do, Tino, and Lemo Huno. Emma, well, Valley, Mana. Piadakin, Jesus or Di, Josado, Mui, and a T, Lemo Huno. In little Gino, Neshimanera, no? With Lumabio, is Lubiore. Okay. Let's go back. Piadakin yi? Jesus do apsin da. Jesus do apsin da suan babale. Mahule babale. Jesus do apsin da suan babale. Ba mama ba. Mahula. Jesus do. Apian da so yin, da le da tatane to do belly, only by grace. Only. Sir, Jesus or Apian da so yin, Lujosa babale. Hello, Lulos on a babale. Lubega asaito da babale. Lubega nebo, you da babale. Pia lo pere, lo yet tate, Apian da. Aviole, like so, Napsi di da. Napsi e. Any Jesus or Le Polukan, I'm Hayaula. แล้วก็ขาเราไม่พูดเนาะงาจู้ซ่าอาชาวตมันเราป้องรู้ได้ตายไปจู้ซ่าได้แต่แม้ไอ้จู้ซ่าขึ้นเนี่ยงาจู้ซ่าล่ะไม่รู้งาไอ้ตัวเนี่ยมางาเนี่ยตัวชื่อนี่แหละเจซูดอตีจู้ซ่าเราหมู่อีฮาเลลูยาทีนี้หลัวกูสุตองไหนลุโลขึ้นเนี่ยกูสักกันไหนลุโลขึ้นเนี่ยกูอาทุไหนลุโลขึ้นเนี่ยพี่น้องบาลุซ่าช่องน่ะแหละเปล่าเอาเนเน่ละอยู่เจเลียวบาลุซ่าช่องน่ะแหละ เพียงแค่นี้แต่เดี๋ยวเช่นลูกบาลูเลยอาศัยช่องเลยอาศัยตัวอย่างเราช่องมาละบาลูนี่จะไปไม่ช่องนี่นะขนาดจะงานไหนทุเรศเดาสอนได้ดีหรือไม่ล่ะแต่ตั้งสิเพียงถ้าเชื่อเพียงถ้าวิวิสุลุ่มีบาลูช่องนี่นะเต็นจูซานี่ละเต็นจูซานี่ละตัวนี้เด็กวิญญาณเด็กทั่วลาเรียอะไรแบบนี้จะลองสั่งช่องเราเพียงเพียงเราไม่พูดเนาะ แต่ฉันนั้นเราไม่เห็นชาวมาพ่อเนี่ยสาวชาวนาพี่พี่เราไม่รู้นะแต่ฉันนั้นเราพี่พี่เราไม่รู้สาวชาวนาเลยสั่งจีนเราไม่ได้ใครได้เลยไม่รู้สาวชาวนาเลยไม่ชาวเนี่ยรู้พี่เราไม่รู้ได้ไหมตัวอย่างเจสุดอกาเล่าหนีเลยส่วนยังอาการแต่ไม่ใช่พี่เราไม่ใช่เราละไม่ใช่ยาบ้องลิเซ่ต้องใจเนาะต้องใจเนาะยาบ้องลิเซ่เอลี่ยาบ้องลิเซ่ต้นนับภาษาอิตาลีนะแต่ไม่ได้ดูยังชิคุดอยาบ้องลิเซ่แล้วพี่รู้เลย เราเอาหน้าดูเขาจังสินะซาดิกบดีสิที่อัตวาลาเรียมาพูดเจสุรอาบาลูนี่อะไรอัตวินี่อันนี้พี่รู้มาใครนำมือลูกสองตัวละเจสุรอาลูกสองตัวละไอเจสุรอาลูกสองตัวละดูว่าอันนั้นพี่รู้ว่าที่ได้เลยไปป่าวอะไรเปล่าฮ่าบัวสุดาดาวเอ้ยมาเลยเป็นอะไรพี่มาเลยพาลูเลยไปเล็กเลยเลยเนี่ยบุล่ะลูกๆๆๆล่ะเป็นอะไรยีเรมาเลยเป็นอะไรมาไปเลยเลยตาเลยเนี่ยนะเราพาลูว่าเลย ขนาดบอกว่าเราทำเลยตอนนี้ไม่เชื่อแล้วนะเชื่อแล้วไม่เยี่ยมบุญเราโกคันเอาเว้นชิดมียาโกเปโป้ด้วยอะไรส่อเป็นเลยสิบด้วยอะไรด่าโอ้สบายสบายเลยกว่าว่าสุดาดาเว้ยเตะไอ้ยาอาลงโกพยาโปกูบาลุเลยด่าเลยอันนั้นอะไรด่าทำไมทำไมทำไมถ้าไม่เอาเว้ยจีเรียวเลยฮ่า ไม่ได้ว่าไม่ได้ว่าตัวเชี่ยบมาบุรุษบอกเล่าไหนเนี่ยเล่าแต่เด็ดเลยพี่เอ๋เลยพี่อาจจะรู้ว่าฮัลโหลว่าพี่เอ๋จะไรนะพี่เอ๋เนี่ยมาตัวเล่าอะไรเนี่ยมาเลยฮัลโหลว่าพี่เอ๋เนี่ยให้เก่าไม่มาที่หัวเราเล่าเรื่องมาบุรุษอะไรเฮ้ยสมัยนี้ใครอันตรายอะไร ลูกว่าเทน่าเสียรู้เราอย่ามาบอกที่ชาวบ้านเลยทำอยู่เนาะตัวเราอย่ามาพยาวด่าชิดเอาตัวเราลงมาบอกอะไรพี่เอ๋เนี่ยงานเล่าหนีเราไม่พูดแต่เรียบตัวเล่าหนีได้เลยเจสุติยากระดัวว่าเล่าหนีได้เลยเล่าหนีได้แต่ไม่เอาตีลาระอะไรเล่าหนีได้เลยตีลาระไอ้เจ้าสิโรตีบีเว้นแค่ไรเด็กขามาไอ้เจสุติยาจีก็มาทาร์ระไปกูเจสุติยาโก้มาทาร์ระไปฮาเลลูยาที่ได้ตัวเนี่ย ที่ได้ตัวนี่นะบางก็ตัวนี่แหละโซเชียลสุดที่อากาศเรียนนี่ตัวนี่เนี่ยพอรู้ว่าเราคงมีนะครับมา
di lu piao nai no la. Ba mo lu ngap chit ti de ngap chit yi lu piao nai na le. Ba mo lu le tu a. Tu a ni ne suin piao khwin. Piao lu le ma ya wu a paw ma phat chi tu a, tu ba lou khe de le so a sa ma. Shit do go ro ma phat chi. Na nga a, ba le. Taman do lu daw ma kho chin go ma khan thai de lu. Taman do de ma le ba de le. A nyan song do taman do atin do go ba lou khe de lu le. Nyin sa khe de lu. Na ma do go ba lou khe de lu le. Change out carry lu, cerau ni kan carry lu. Orang mana, ayah pun ni rasa, orang tu pion ni siapa cakap? Tapi macam air hari, alam orang lumiau tu api, cakap orang tu api lu. Atau ni macam Yesus dia alam lu dah kahmat tu diskar tu pion ada. Ngapsi di dai, ngapsi ini. Hallelujah. Dah tu pihak tengok panse dah ngapsi deh. Amin. Saudara, nampak ni Yesus tu orang ni terasa cinta pion tinggi, ni tu pihak canggu dek. Nampak ni papa o, pihak tu yang canggu. Cenau, beri dri. Nampak tu kan? Eh, raga, kebawa hujan kan cik cik. Tiba ada raga, kemarin ada orang nasi kong, ala, nasi kong nasi si. Cenau, mian biasa apa? We pa jalo. Ni jigo, pye yue, nine se jalo. Pilangaro gulga, mugong in hedo luga, ni jitipian lo nagam yibo mashido, three san bound no gulga, also, jalo sura piaga babitale, a quaint ana bidare babitale, ara ha such a lane balule, sign eh. Ah, UFO, Julia Luriga, Nasa, Tchone, UFO. UFO sura, bapa mesti dia, bukannya dia ni baru ibu no. Dari krisis Julia Luriga, kalau ni bawa jual hari lari, ah, oh, jam jam cakar lari dia banyak, bapa mesti dia cakar dia ni mahu dia mabu, no. Sekuat yang ini sanzan ni berhua lulu dah lulu lulu dah. Tapi mahu dah lor, aku ingat jodoh dia dua hari, cakap beri jual lari dia, lagu baru cakar dia sura, tak gapsi mahu lama gula, tak gapsi mahu lama gula. Ada bapa ni sana, sejauh lari sana, bapa ni sana, ada dia sejauh lari masih jeli, betul no. So sejauh mana saya ni yari utk, kebe Susan ni lahir, oh Sony dah ada, letu emarah tu bela, tu dah ber. Siapa tu dah go? Eri ti yang balut halé, macam si lo, cara apa sih deh? Macam lo ni go? Tapi mama ni nampak tak uno? Kalau mula, Susan jili. Cepat ku sini ber. Jangan utai ma, cengwe itu siapa betul le? Yesus, okay. Yesus ga, balik lula piala. Piala, piala bagai dia balu ni ale. Cengwe bi itu siapa nama siapa ula? Piala soya no tetele kai mala, cici kai mala. Hah? Tetele omiole mala, cici omiole mala. Piala lo ya kata tetele malu mala, cici mama lo mala. Tapi le, Yesus kudo neten tosa biru soya, tenya tu ne ma kudo apa sih, balik. Sejauh mana saya ini juga cepat siap. Amin, amin. Okay, bawah biar ni tanya ni malar eh. Alu lid, dalau lid di ni amat dalau yara hobi, hobi lavi, sembi lavi. Okay, di ni dalau susu sausan dalau yavi. Okay, sembi le. Di ni kong doa yang kura lalu guna paspor le sibis lor. Bawah biar biar le main, nak biar lau main panya. Ha, arah. Di ni bawah thale piaye. Jangan si juga cepat belo ma, mau naik bu, so jangan ti le kongau ni. Pihak tu mama tarik jangsi juga cakap alau lima bu no, amin? Alau lima bu, ya sesal ini sembilan pi awal ni biro mahala. Tapi cuai jarang mama sih dia pihak jauh ni lah, kelihatan ni dia, hou malai buai di malai buai, ha? Hala, selebih lai buai biro mah, okay, tata yang ni biro, tengok ni jangan lusi lusi mah, kau ni pau lai pihak awal dia cipta lulu balu lulu ne, men? Tula pihak cipta lulu mesti orang pengusaha mune, hala. Aku siar ini nikah pawai hua dia, nih tengah jenis lupa lagi balai nih. Tlah aku ni biro, macam alu biro tuah buat tu. Pihak kenten bawa alu libe, jibe je agensi siapa? Mahupu. Pihak kenten bawa tarik agensi ka, tu pansen ada sejauh lana, sembi siapa agensi pade? Amin, amin. Ada wujud ni sah ni, mana sah ni? Iu libe, makusir tung sejauh mana? Lepas apa? Ludi, ludi. I sejauh lagu. Acuan me soya jui, mimi ada wenye, shou le, apa Yesus itu ni,
Mimi at the winning go. A pair of san, eh? Juena in the knee. Magusha don't the chama. Sachaula, the cool lone, eh? The cool lone to Pemata. Louis winning go to Pemata. Arago Valotale. Dambo, chain like a barbo, lady let. Louis winning a bovido valode. Lady let all. The jump Sachaula nation appear a chancy dolo. Pure, hame, eraga, winning ye and a sign. What a sign, eh? So, the Yago General Dinema, Pierre Chancellor, the Gabe, Kansas City, no? Okay, General Samuel Naya. Jesus, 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 Jesus